မင်္ဂလာပါမမိတ်ဆွေများဒီနေ့မှာအဇဘလတတဟတသက်အကျိုးကျင့်စဉ်နဲ့ဂမ္ဘီယအမြင်လေးကိုမျှဝေပြင်ဆက်ပေးပါမယ်အဇဘလတတဟဗုဒ္ဓဖြစ်စဉ်ကတော့မြတ်စွာဘုရားရှင်ဟာမဟာဗောဓိပင်ကနေအရှိမျက်နှာ32လံအကွာမှာရှိတဲ့အဇဘလနာမည်ရှိတဲ့စိတ်ကြောင်းညောင်ပင်ကိုကတ်တော်မူပါတယ်အဲ့ဒီအခါမှာမာနမင်းဟာဤမြကာလပတ်လုံးဘုရားရှင်ဤရုပ်တော်အဖြစ်ကိုရှုကြည့်တော်လဲချော်ချွတ်မှုတစုံတရာမမြင်ငါနိုင်ငံကိုလွန်ရသည်လို့ဆိုပြီးနှလုံးမသားရပဲခကြီးလမ်းမမှာငေးငိုင်နေပါတယ်ငေးငိုင်နေရင်လည်း16ကြောင်းသောအရေးတို့ကိုတွေးတောဆင်ခြင်လို့နေပါတယ်အဲ့ဒီ16ကြောင်းသောအရေးတို့ကတော့ဤယဟန်ကြီးသည်1ဒါနပါရမီ2သီလပါရမီနံပါတ်3နိက္ခမပါရမီနံပါတ်4ပညာပါရမီနံပါတ်5ဝိရိယပါရမီနံပါတ်6ခန္ဒီပါရမီနံပါတ်9သစ္စာပါရမီနံပါတ်10အဋ္ဌံပါရမီနံပါတ်9မေတ္တာပါရမီနံပါတ်10ဥပိ္ပခပါရမီနံပါတ်7ဒနပရိစ္ဆာကနံပါတ်12အင်္ဂပရိစ္ဆာကနံပါတ်13ပုဒ္ဒပရိစ္ဆာကနံပါတ်14ပရိယပရိစ္ဆာကနံပါတ်15ဇီဝိတပရိစ္ဆာကနံပါတ်16စရိယတရား3ပါစသည်တို့ကိုသူတို့ဘာနောက်ရှက်၍မြမပြတ်ယွင်းသူတို့ဒူးထက်လွန်ကျူးစွာဖြစ်ကျင့်သောကြောင့်ဤရွှေပလင်ကိုရပေသည်ငါဤကဲ့သို့မဖြစ်မိသောကြောင့်ရွှေပလင်ကိုမရပေဆိုပြီးတွေးတောငေးမှန်နေပါတယ်အဲ့ဒီကမှာတဏအရတိရာဂလို့နာမည်ရှိတဲ့မာနရဲ့သမီး၃ယောက်ဟာအာခင်မာနရဲ့အဖြစ်အပျက်အကျိုးအကြောင်းကိုမေးပါတယ်။အဲ့ဒီနောက်မှာမိမတို့ရဲ့မာယာနဲ့ဤယဟန်ကြီးကိုဖြောင်းဖြား၍အာခင်နိုင်ငံသို့ပအောင်ပြုမည်လို့ဝန်ခံကတိပြုပါတယ်။ဝန်ခံကတိပြုပြီး33နှစ်အရွယ်22နှစ်အရွယ်တစ်ကြိမ်သားပွားပြီးသောအရွယ်စတဲ့အရွယ်၃ပါးနဲ့လှပစွာဖန်ဆင်းပြီးတင့်တယ်စွာတရားဆင်ပြီးဖျားရှင်စီကိုကတ်ပြီးအလုတ်ကျွေးပြုလို့ကြောင်းတောင်းပန်ကြကုန်ပါတယ်။ဘုရားရှင်ကသင်တို့ဖြောင်းပြသောအမှုရာသည်ယာကဒေါသမောဟအဘိဇ္ဇာစသောအညစ်အကြေးမကင်းတိမ်ပြင်းယုံညံ့သောတတ္တဝါသာလင်ဝန္တာနှစ်သက်စုံမဲ့လိမ့်မည်။ငါဘုရားသည်ကိလေသာတရားတို့ကိုပယ်ရှားအောင်မြင်အပ်သည်ဖြစ်၍တုတ်တန်၌စွန့်ပစ်အပ်သောဒူကောင်ကဲ့သို့ဆက်ရှုပ်တော်မူသည်လို့ကဲ့ရက်တော်မူပါれ။အဲဒီခါမှာနတ်သမီး၃ယောက်တို့ဟာလူအပေါင်းတို့တတ်မှတ်သောအရာ၌လည်းစုံမတော်မူနိုင်ပေသည်လို့ဆိုပြီးမာနမင်းစီကိုပြန်ခဲကြရပါれ။အဲဒီနောက်မှာအုံဟင်ကပုံနာဟာယမနမိသောသူရဲ့အကြောင်းကိုမေးတဲ့အခါမှာအမျက်ကင်းခြင်းတတ္တဝါတို့အားတနာချစ်ခင်ခြင်းယာကကိလေသာစသည်တို့ကိုပယ်ခွာစွန့်ပစ်တတ်ခြင်းမြတ်သောပုံညာကရိယာတို့၌ပျော်မွေ့ခြင်းရှိသောသူသာလျှင်ယမနမိဤလို့ဖြေတော်မူပါれ။ဘုရားရှင်ဟာမာနရဲ့သမီး၃ယောက်နဲ့အုံဟင်ကပုံနာတို့ကိုတရားတိုက်ကြွေးပြီးခုနှစ်ရက်စံပယ်တဲ့အရာဟာအဇပါလတတ္တဟဖြစ်ပါれ။အဇပါလတတ္တဟမှာတသက်အကျိုးတွေရှိပါれ။နံပါတ်1မြတ်စွာဘုရားရှင်ဟာမဟာဗောဓိပင်ကနေအရှိမျက်နှာ32လံအကွာမှာရှိတဲ့အဇပါလလို့အမည်ရှိတဲ့စိတ်ကြောင်းညောင်ပင်ကိုကတ်တော်မူပါတယ်။အဲဒီခါမှာမာနဟာဒီလောက်ကာလပတ်လုံးဘုရားရှင်ရဲ့ယုံညံ့တဲ့အဖြစ်ကိုရှုကြည့်ပေမဲ့လည်းချော်ချွတ်တိမ်ယွင်းမှုတစုံတရာကိုမှမမြင်ပါဘူး။စိတ်ကြောင်းညောင်ပင်ရှိရာအရက်ဖြစ်တဲ့အဇပါလတတဟနေရဟာမဟာဗောဓိပင်ကနေကြည့်ရင်အရှိအရက်ဘက်မှာရှိနေတယ်လို့ပဲ။အဇပါလတည်ရှိရာစိတ်ကြောင်းညောင်ပင်ကနေကြည့်လေမဟာဗောဓိပင်ဟာအနောက်ရက်မှာရှိနေတာကိုတွေ့ရပါတယ်။စိတ်ကြောင်းညောင်ပင်ရှိရာအဇပါလတတဟဟာအရှိအရက်တနင်းလာဖြစ်ပြီးမဟာဗောဓိပင်တီရှိရာအနောက်ရက်ဟာဇာတာပတိအရက်ဖြစ်ပါတယ်။ဒါကြောင့်ဂက်ဘေဒတ်တီပါတယ်။ဂက်ဘေဒတ်ဟာပထဝီဒတ်ခိုင်မာခြင်းကိုပြနေပါတယ်။ဒါကြောင့်မိမိတို့ရဲ့အောင်မြင်မှုစည်းစိမ်ယာတူဩဇာတိတ်ကမတို့ခိုင်မာမှုရှိစေတဲ့တသက်ကိုရပါတယ်။ဒီလိုပဲဘုရားရှင်ဟာချောချွတ်တိမ်ရင်မှုမရှိတာကိုမာနမင်းကသိမြင်လို့ဖြတ်မရလူယူမရပဲငေးငံရတဲ့အတွက်ကြောင့်မိမိရဲ့အောင်မြင်မှုတွေကိုလည်းဘယ်သူမှဖျက်ဆီးနှောက်ယှက်လို့မရပါဘူးရုပ်ရော့နှိပ်ချခြင်းမရှိတဲ့တတ်သက်ကိုရပါတယ်နံပါတ်1မာနရဲ့သမီးတို့ရောက်လို့ဟာဖျားရှင်ကိုလက်ပြပြီးရုပ်ရော့နှိပ်ချဖို့အတွက်အစင်းယူပကလာပစွာနဲ့ဖျားရောက်ပေမဲ့လည်းမအောင်မြင်ခဲ့ပါဘူးဒါကြောင့်မိမိရဲ့အကျင့်တီလအာဇာရလမ်းကြောင်း၌ဖြစ်စေစီးပွားတက်မှုအောင်မြင်မှုတို့အပေါ်၌ဖြစ်စေရုပ်ရော့ကြရှုံဖို့ဝင်နောက်ဆက်လာတတ်တဲ့စမ်းကျင်ဘက်တို့ရဲ့ဇွဲငင်တိမ်သွင်းမှုကိုမခံရအောင်အကျင့်ပြည့်စင်မဝင်သွားအောင်အဲ့ဒီအဇပါလာမှာသစ္စာပြုအဋိဋ္ဌံတင်ပူဇော်ဆုတောင်းဝင်သင်လာပါတယ်။ဘုဒ္ဓမဒတ်ဟာအရိယာမဖြစ်သေးသမျှရှောင်နိုင်ခဲလာတဲ့အတွက်ကြောင့်တတိမူရပါမယ်။အိမ်တော်ကြီးပြည့်ရင်သစ္စာမဲ့မှုဇီဝပြတ်မှုအောင်မြင်မှုတို့ကြရှုံမှုအကျင့်သီလညစ်ထေရခြင်းစတဲ့အကြောင်းရင်းတွေမှာအဲ့ဒီချက်ကအဓိကကြပါတယ်။နံပါတ်3ဘုရားရှင်ဟာအမျက်ကင်းခြင်းတတ္တဝါတို့အားတနာချစ်ခင်ခြင်းယာကကိလေသာတို့ကိုဖယ်ခွာစွန့်ပစ်တတ်ခြင်းမြတ်သောပုံညကရိယာတို့၌ပျော်မွေ့တတ်ခြင်းရှိသူသာယမနဖြစ်မည်ဆိုပြီး
အဇဘာလတတဟမှာဟောတော်မူတဲ့အတွက်ကြောင့်ယမနမြင့်မြတ်သူအဖြစ်တည်ရှိဖို့အတွက်အဲ့ဒီဌာနမှာအာထုတ်သင်ပါတယ်။အဇဘာလတတဟကျင်းစဉ်အဇဘာလတတဟမှာဘုရားရှင်ဟာမာနသမီး၃ယောက်နဲ့အုံဟင်ကပုံနာတို့ကိုတရားကြီးအေးတိုက်ကြွေးပြီးစံပယ်တော်မူတဲ့အတွက်ကြောင့်အဇဘာလတတဟမှာကျင်းစဉ်အနေနဲ့ဘုရားဘုရားရှင်ရဲ့ဓမ္မတော်များပြည့်ကြတဲ့သုတ်တော်များဥမာအဖြစ်အနတ္တလက္ခဏာသုတ်ဓမ္မစကြာများပဋ္ဌံတရားများကိုတတ်အားသမျှအနတ္တိဘေကိုသိရှိစေပြီးအကြိမ်ကြိမ်အခါခါရွတ်ပွားပူဇော်စုတောင်းမေတ္တာပို့အမြဝေစီမီပန်းရေချမ်းလူတန်းပြီးကျင်းဆောင်ရပါမယ်။အဇဘလတတဟကိုအနစ်ချုပ်ပြီးပေါ်ပြရမယ်ဆိုရင်အဲ့ဒီအဇဘလတတဟ၌ဖြစ်စေအဇဘလတတဟဖြစ်စဉ်ပုံတော်ကိုထင်မြင်အောင်ရည်မှန်း၍ဖြစ်စေလူတန်းပူဇော်ကျင့်ကြံအဋိဋ္ဌံစုတောင်းမယ်ဆိုရင်စရိဒတ်သဘောအရလင်းမြန်စွာအကျိုးပြုခြင်းအေရောင်ရေးလူမှုရေးအရှုပ်ထွေးကင်းခြင်းကြီးပြီးသားစည်းစိမ်ဥစ္စာယာဒူးဩဇာတိတ်ကမတို့သူတစ်ပါးဖြည့်စည်း၍မရရပြီးသားတရားတို့ရုတ်ရော့ခြင်းမရှိခြင်းခိုင်မြဲသောအကျိုးတရားအဇဘာလတတဟတသက်ကိုရရှိကြမှာကတော့အမှန်ပဲဖြစ်ပါတယ်ကျွန်ုပ်ဟာလက်တော်ဘွားဖေရကိုဓနုဖြူမြို့မှာရှိတဲ့သမိုင်းဝင်ကြိုက်ကလွန်ဘုန်းစီတော်မှာဖူးတွေ့ခဲ့ရပါတယ်။လက်တော်ဘွားဖေရကိုဓနုဖြူတစောင်းတော်ကြီးအတွင်မှာကိုးကွယ်ထားခဲ့ပါတယ်။စတင်ထုလုပ်ကိုးကွယ်တဲ့သူကဘယ်လိုရည်ရွယ်ချက်နဲ့ဆောင်ရွက်ခဲ့တယ်ဆိုတာကိုတော့တည်တည်ချာချာမသိနိုင်ပါဘူး။ဒါပေမဲ့ကျွန်ုပ်ကလက်တော်ဘွားဖေရမှာပူဇော်အဋိဌံပြီးစုတောင်းလို့တဲ့စိတ်တွေဖြစ်ပေါ်ခဲ့ပါတယ်။အဲဒီချိန်တုန်းကကျွန်ုပ်မှာအခက်အခဲတစ်ခုကြုံတွေ့နေတဲ့အချိန်လည်းဖြစ်ပါတယ်။ဒါကြောင့်စိတ်သက်သာရာရလို့ရညာအားထုတ်ခြင်းနဲ့စုတောင်းခြင်းနဲ့ဒါပေမဲ့ကျွန်ုပ်ရဲ့ညံကတော့ဘုရားတဆူမှာအာထုတ်ရင်အံဝင်တွင်ကြနေသားတကြဖြစ်ချင်ပါလေ။ဒါကြောင့်လက်တော်ဘွားပြရဲ့အတိတ်ပဲကိုကိုပိုင်ညံစွမ်းနဲ့တရုတ်ဖော်ကြည့်မိပါလေ။ဒီနေရာမှာကျွန်ုပ်အတွေ့အကြုံဝင်သွားမိပါလေ။ငါအပေါင်း6ညီမချင်း17ငါနဲ့6ပေါင်းရင်17ရပါလေ။အဲ့ဒီအကြောင်းကိုအလေးထားပြီးတွေးပါလေ။မကြမီမှာပဲအဖြေရပါတော့တယ်။ကျွန်ုပ်ဟာ၅ပါးက၅ပါးတိလ6ကဘုံတော်6ပါး17ကမီ12ပါးလို့တွေးမိပါလေ။ဒီတော့၅ပါးသီလကိုယူပြီးဘုံတော်၆ပါးကိုပူဇော်ပူပင်တော့ကအေးငြိမ့်ပြီလို့အတိတ်ပဲကောက်လိုက်ပါတယ်။ဒါကြောင့်ကျွန်ုပ်ဟာစီမီရေချမ်းပန်းအမွေးနှစ်သားတွေကတ်လူပြီးဘုရားရှိခိုးပါတယ်။ပြီးရင်ကာဝရဖြစ်တဲ့ထိုင်နီးနဲ့ထိုင်ပြီး၅ပါးသီလကိုယူလိုက်ပါတယ်။သီလကိုစင်ကြယ်အောင်ကြိတ်ကြိတ်ပြုလိုက်ပါတယ်။အဲ့ဒီနောက်ဘုံတော်၆ပါးနဲ့ပြည့်စုံတော်မူသောမြတ်စွာဘုရားကိုရည်စူးပြီးသောဘဂဝါ ETP ဘဂဝါဆိုပြီးပတိတလုံးချပြီးပတိ၆ပတ်စိတ်ပါတယ်။ပြီးရင်လိုရာစုကိုတောင်းတဲ့ချိန်မှာတတိယသွားပါတယ်။တောင်းတဲ့စုပြဖို့ကတော့သဒ္ဒါသီလတုတ္တဇာကပညာ၅ပါးလိုတဲ့ကြောင့်အမှတ်ရပြီးမိမိကိုယ်ကိုမိမိစင်ချင်ကြည့်လိုက်ပါလေအကယ်၍အဋိဌံပြီးမြောက်လို့အဲ့ဒီတရား၅ပါးနဲ့ပြည့်စုံရင်တရားဂုံကျေးဇူးတော်၆ပါးအရအခါမလင့်အကျိုးပေးမှုကိုလက်တွေ့ကြကြသိရမှာဖြစ်ကြောင်းကိုလည်းနားလေသဘောပေါက်မိပါတော့တယ်